နိုင်မဲ့အခွင့်အလမ်းများကိုကျွန်တော်တို့လည်းအကျဉ်းချုပ်ဆွေးနွေးတင်ပြသွားမှာဖြစ်ပါတယ်ကျွန်တော်တို့တိုင်းဒေသကြီးဟာကျွန်တော်မြန်မာနိုင်ငံမှာဒုတိယအကျဉ်းဆုံးတိုင်းကြီးဖြစ်ပါတယ်လူဦးရေကပြောမှဆိုရင်မြန်မာနိုင်ငံလူဦးရေရဲ့10ပုံတပုံရှိပါတယ်54သိန်းရှိပါတယ်အဲ့တော့ကျွန်တော်တို့တိုင်းဒေသကြီးကထူးခြားမှုရှိပါတယ်ဘာဖြစ်လို့လဲဆိုရင်ကျွန်တော်တို့အေယာဝတီမြစ်ချင်းတွင်းမြစ်မြစ်တာမြစ်မူးမြစ်ဆိုတဲ့မြန်မာနိုင်ငံမှာနာမည်ကြီးတဲ့မြစ်တွေကကျွန်တော်တို့တိုင်းဒေသကြီးအတွက်မှာဖြတ်သန်းစီးဆင်းပါတယ်ဒီမြစ်လေးမြစ်ကိုအခြေခံပြီးတော့ကျွန်တော်တို့မြေဝမ်းလွင်ပြင်9ခုရှိပါတယ်ဒီမြေဝမ်းလွင်ပြင်9ခုဟာဆိုလို့ရှိရင်ကျွန်တော်တို့တိုင်းဒေသကြီးမှာစိုက်ပျိုးရေးမွေးမြူရေးအတွက်အလွန်မျိုးစာကောင်းမွန်တဲ့အာကိုအားထားရတဲ့လွင်ပြင်တွေဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့ကလေးတို့ကဘာတို့ခန်းတီးတို့တမူးတို့ဒုခရိုင်နေမှာဆိုရင်ကျွန်တော်တို့မြေလို့မြေရိုင်းတွေအများကြီးရှိပါတယ်ဒီဒေသတွေမှာလာပြီးတော့ရာဘာတို့လက်ဖက်တို့ကော်ဖီတို့ပြတော့ကျွန်တော်တို့ငပြောတို့ကျွန်တော်ရှော့ဗျူတို့နော်ဒါတွေကိုကျွန်တော်တို့စီးပွားရေးစိုက်ပျိုးနိုင်တဲ့အခွင့်အလမ်းတွေရှိပါတယ်ကျွန်တော်တိုင်းဒေသကြီးရာဆိုရင်အဓိကတော့ဘဲမျိုးဆိုရင်စံစပါးရဲ့စီရတီးနိုင်ရဲ့၃မျိုးအဓိကထားပြီးစိုက်ပျိုးပါတယ်ဒီတီးနိုင်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒါမျိုးစေ့ထုတ်တဲ့လုပ်ငန်းတွေကျွန်တော်တွင်းအားသူထုတ်လုပ်တဲ့လုပ်ငန်းတွေမှာလာရောက်ရင်းနှီးမြှုပ်နှံမယ်ဆိုရင်လည်းကျွန်တော်အနေနဲ့ဖိတ်ခေါ်ပါတယ်နောက်တစ်ခုကဒီစကိုင်းခရိုင်မုံရွာခရိုင်နဲ့ကံပလူခရိုင်မှာဆိုလို့ရှိရင်ကျွန်တော်တို့တရက်တို့ဖရဲတို့တခွားတို့ပါအလုံးဧကပေါင်းတောင်းချီပြီးတော့ခြေရပြန့်ပြန့်စိုက်ပျိုးရပါတယ်အဲ့တော့ဒီကုန်ချမ်းတွေကိုကျွန်တော်တို့အခြေခံပြီးတော့ဒီ value နဲ့လုပ်နိုင်မဲ့စက်မှုလုပ်ငန်းတွေကိုကျွန်တော်တို့တိုင်းသားရင်းနဲ့ကြိုးဆိုပါတယ်အစိုးရအနေနဲ့လိုအပ်တဲ့အကူအညီတွေကိုကျွန်တော်တို့ကဖြည့်ဆည်းဆောင်ရွက်ပေးသွားမှာဖြစ်ပါတယ်မွေးမြူကဏ္ဍအနေနဲ့ကျွန်တော်ပြောရမယ်ဆိုရင်ကျွန်တော်တို့တိုင်းသားရဒုတိယအကျယ်ဝန်းဆုံးတိုင်းကြီးဖြစ်တာနဲ့ညီမြေလို့မြေရိုင်းတွေပေါ်ပါတယ်ဒီမြေလို့မြေရိုင်းတွေပေါ်မှာကျွန်တော်တို့မွေးမြူရေးအချက်ဘဲဝက်နွားစိတ်တို့ဒါတွေအသားစားမွေးမြူတဲ့လုပ်ငန်းတွေကျွန်တော်တို့အစာဆက်ရုံလုပ်ငန်းတွေဒီမွေးမြူထွက်ကုန်တွေပေါ်မူတည်ပြီးတော့ကျွန်တော်တို့ value added လုပ်နိုင်တဲ့အရင်းနှီးမြှုပ်နှံမှုတွေကိုကျွန်တော်တို့ဒါအကျိုးဆိုပါတယ်အခြေခံအဆောက်အအုံကဏ္ဍမှာရင်းနှီးမြှုပ်နှံမယ်ဆိုရင်ကျွန်တော်အနေနဲ့လမ်းမဆက်သွယ်ရေးကဏ္ဍမှာဆိုလို့ရှိရင်ကျွန်တော်တို့ရွှေဘုံမြကြီးနားလမ်းရေဦးတစဲကလေးဝလမ်းကျွန်တော်တို့ပြီးကြတော့မုံရွာပလဲကံခေါ်လမ်းကံကောက်ကလေးလမ်းဒီလေးလမ်းကိုကျွန်တော်တို့ BOD စနစ်နဲ့အစင်းမြင့်တင်မှာဖြစ်တဲ့အတွက်စိတ်ဝင်စားတဲ့ developer များအနေနဲ့ကျွန်တော်တိုင်းတရားရေးဆိုကနေလာချိတ်ဆက်နိုင်ပါတယ်နောက်ပြီးတော့ကျွန်တော်တို့ဒီဆိုင်ရာပြည်တော်စုဝန်ကြီးဌာနနဲ့လည်းချိတ်ဆက်ပြီးတော့ကျွန်တော်တို့လာရောက်ပြီးတော့ဆက်သွယ်စေချင်ပါတယ်နောက်တစ်ခုကကျွန်တော်တို့လျှက်စစ်ကဏ္ဍမှာဆိုရင်ကျွန်တော်တို့အခန်းတီးမြို့နယ်မှာလျှက်စစ်ပြီးရရှိဖို့ဆိုလို့ရှိရင်ဇေယျချောင်းနဲ့ဟုံးကြီးလို့အသေးစားရေလျှက်စစ်ထုတ်နိုင်တဲ့နေရာရှိပါတယ်ဒီအသေးစားရေလျှက်စစ်တွေကိုလည်းညှို့နှံနိုင်ပါတယ်နောက်တစ်ခုကကျွန်တော်တို့ချင်းတွင်းထပ်ပိုင်း National Grid နဲ့ဝေးကွာတဲ့ကြေးရွာများမှာ solar စနစ်နဲ့ကျွန်တော်တို့ဘာပေါ့တိုင်းတစ်ပိုင်း solar စနစ်လာပြီးတော့မီးပေးမယ်ဆိုရင်လည်းကျွန်တော်တို့ ਨੇ ကြိုးဆိုပါတယ်နောက်တစ်ခုကကျွန်တော်တို့တိုင်းဒေသကြီးတွေမှာဆိုရင်စကိုင်းမိုးရွာရွှေဘိုကလေးဆိုပြီးတော့ကျွန်တော်တို့စက်မှုစုံ၄ခုရှိပါတယ်အဲ့တော့ဒီစက်မှုစုံ၄ခုမှာကျွန်တော်တို့လာပြီးတော့ဒီကုန်ထုတ်လုပ်မှုလုပ်ငန်းတွေကိုလာရောက်ပြီးရင်းနှီးမြှုပ်နှံနိုင်ပါတယ်ဒီစက်မှုစုံတွေကစကိုင်းစက်မှုစုံဆိုလို့ရှိရင်ကျွန်တော်ရင်းနှီးမြှုပ်နှံသူများအနေနဲ့အထူးအခွင့်အရေးတွေရှိပါတယ်ဘာဖြစ်လို့စကိုင်းစက်မှုစုံကကျွန်တော်တို့မန်းလေးနဲ့လီကတ်ဆိုတာတည်ရှိတယ်နောက်ပြီးတော့ကျွန်တော်တို့နိုင်ငံတကာလေဆိပ်ပေါ့နော်နိုင်ငံတကာလေဆိပ်တတူးလေဆိပ်ကမန်းလေးလေဆိပ်လို့ဆိုပေမဲ့စကိုင်းလေဆိပ်လို့ဆိုရင်လည်းမမှားပါဘူးကျွန်တော်တို့စကိုင်းကိုလာလို့ရှိရင်မိနစ်20အတွင်းရောက်ပါတယ်နော်ပြီးတော့ကျွန်တော်တို့ဒီစကိုင်းစက်မှုဆိုတာဆိုလို့ရှိရင်ကျွန်တော်တို့ဒီဟွာပေါ့ဒီကုန်းလမ်းရေလမ်းယထာလမ်းအကုန်လုံးဒါပြည့်စုံပါတယ်လျှက်စစ်တွေလည်းလုံလောက်ရပါတယ်ဒီမှာလုံသားအင်အားလည်းပေါ်များပါတယ်ဒါကြောင့်စကိုင်းစက်မှုစုံနဲ့ဆက်ဆက် area တွေမှာလာရောက်ပြီးတော့အရင်းနှီးမြှုပ်နှံမယ်ဆိုရင်ကျွန်တော်တို့အစိုးရအနေနဲ့လိုအပ်တဲ့အကူအညီမှန်သမျှကိုကျွန်တော်တို့ကကူညီဖြည့်ဆည်းသွားမှာဖြစ်ပါတယ်နောက်တစ်ခါတစ်တော့ကဏ္ဍအနေနဲ့ပြောရမယ်ဆိုရင်ကျွန်တော်တို့မော်လိုက်နဲ့ခန်းတီးခရိုင်မှာဆိုလို့ရှိရင်ကျွန်တော်တို့တဘာဝဝါတော်တွေရှိပါတယ်
ဒီကိုယ်ပိုင်စိုက်လို့ရတဲ့ဝါကိုကိုယ်ပိုင်စိုက်လို့ရတဲ့နေရာတွေလည်းရှိပါတယ်အဲ့တော့ဝါနဲ့ပတ်သက်တဲ့ကျွန်တော်တို့ဒီဝါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့လုပ်တဲ့ဒီဝါပါကေးလို့ကျွန်တော်တို့ဝါပရိဘောကအခြားဝါနဲ့ပတ်သက်တဲ့ဝါကိုအခြေခံပြီးတော့ဘယ်လိုလဲလုပ်နိုင်မဲ့လုပ်ငန်းတွေကိုကျွန်တော်တို့နဲ့ဖိတ်ခေါ်ပါတယ်တတုကဏ္ဍအနေနဲ့ပြောမယ်ဆိုရင်ကျွန်တော်တို့ကလေးနဲ့မော်လိုက်ခိုင်းနေမှာဆိုလို့ရှိရင်အလွန်အည်သွေးပြည့်မိတဲ့ကျွန်တော်တို့ဟောပေါ့ထုံးကြောက်တောင်တွေရှိတယ်နောက်တစ်ခုကျွန်တော်တို့ဒါကြောင်မီးသွေးတွေရှိတယ်ကြောင်မီးသွေးတိုက်တွေအများရှိတယ်ပိုဆိုလန်တတ်ထုလည်းရှိတယ်အဲ့တော့ဒီတတ်ထုတွေကိုအခြေခံပြီးတော့ဘီလက်မြေစက်ရုံတွေလာရောက်ပြီးတော့ဒီဆောက်လက်ပတ်မယ်ဆိုရင်လည်းကျွန်တော်တို့ဖိတ်ခေါ်ပါတယ် Clico Technology နဲ့ကြောင်မီးသွေးတွေကနေပြီးတော့လက်စစ်ထုတ်ပြီးတော့လက်စစ်ကိုထုတ်မယ်ဆိုရင်လည်းဒီလုပ်ငန်းတွေကိုကျွန်တော်တို့အနေနဲ့ဒါဖိတ်ခေါ်ပါတယ်နောက်တစ်ခုကကျွန်တော်တို့ဒီမုံရွာမြို့ဟာဆိုလို့ရှိရင်ကျွန်တော်တို့ဒါချင်းတွင်းမြေကမ်းပေးမှာရှိပါတယ်ကျွန်တော်တို့ကလေးဝမော်လိုက်ဟုံးလင်းဖောင်းပြင်အခန်းတီချင်းတွင်းမြေပိုင်းအထက်ပိုင်းဒေသတွေရဲ့အာကိုအားထားတဲ့စိတ်ကမ်းမျိုးဖြစ်ပါတယ်နောက်တစ်ခုကကျွန်တော်တို့ဒီဟိုဘောဒီတရုတ်နဲ့အိန္ဒိယကုံသွေးလမ်းကြောင်းမှာဟိုဘောအချက်ချာတဲ့နေရာမှာရှိပါတယ်ဒါကြောင့်ဒီမူရနဲ့ချင်းတွင်းမြေကမ်းပေးမှာဆိုဧက180ပေါ်မှာကျွန်တော်တို့မူရစိတ်ကမ်းနဲ့ကျွန်တော်တို့ကိုတင်ရနာစကန်တစ်ခုလုပ်ဖို့ရှိပါတယ်ဒါကိုဖိတ်ခေါ်ပါတယ်နောက်တစ်ခုစီပင်သားရပိုင်တဲ့မြေဆက်ကွန်တွေကအပေါ်မှာတမွေးဝမ်းကြောင်းပညာသင်တန်းကျောင်းတွေဖွင့်ဖို့ရှိပါတယ်ဒါကိုလည်းချိတ်ဆက်ဖို့ဖိတ်ခေါ်ပါတယ်နောက်ဆုံးအနေနဲ့ကျွန်တော်တို့ဟိုတယ်နဲ့ခီးသွားဝန်ဆောင်မှုကဏ္ဍကိုဖိတ်ခေါ်ချင်ပါတယ်ကျွန်တော်စကိုင်းတိုင်းဒေသကြီးอ่ะဆိုလို့ရှိရင်ရင်တဘာဝကြီးကျေးမှုအမွေနှစ်တွေပေါ်များပါတယ်ပြီးတော့လူသားကျွန်တော်တို့လူမျိုးစုမျိုးနွယ်စုတွေလည်းပေါ်ပါတယ်နောက်ပြီးတော့ဒီမပျက်စီးသေးတဲ့တောတောင်ရည်မြေတဘာဝတွေလည်းပေါ်ပါတယ်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့တိုင်းဒေသကြီးကိုလာပြီးတော့ကျွန်တော်တို့ဒီဟိုတယ်နဲ့ခီးသွားလုပ်ငန်းတွေလာရောက်မြှုပ်နှံစေချင်ပါတယ်တဘာဝခီးသွားလုပ်ငန်းတွေမြှုပ်နှံစေချင်ပါတယ်အထူးသဖြင့်စကိုင်းဆောင်မှာဆိုလို့ရှိရင်ကျွန်တော်တို့ကစကိုင်းဒေသမှာဆိုလို့ရှိရင်ကျွန်တော်မင်းကုန်းလိုဒေသလိုစကိုင်းတောင်လိုမျိုးလက်ပတ်ဆရာတွေအများကြီးမှာနိုင်ငံသားတွေရောပြည်တွင်းရောနေ့စဉ်ကျွန်တော်တို့အများကြီးလာပါတယ်ဒီနေရာမှာဒီလာတဲ့ဧည့်သည်ထောင်ချီတဲ့လူဦးရေတွေကိုနေ့စဉ်သားတောက်နေတိုင်းတဲကိုပန်းဖြေဖို့ကစကိုင်းဆောင်မှာဆိုရင်အခွင့်အလမ်းတွေအများကြီးရှိပါတယ်ဒါကြောင့်လာရောက်ပြီးတော့မြုပ်နှံကြပါလို့ဖိတ်ခေါ်ပါတယ်ဒီကုန်းချုပ်နေတဲ့စကိုင်းတိုင်းဒေသကြီးဆိုအနေနဲ့ကျွန်တော်တို့တိုင်းဒေသကြီးတို့မှာဘယ်ကဏ္ဍကိုမဆိုလာရောက်ပြီးရင်းနှီးမြုပ်နှံပါကျွန်တော်တို့လိုအပ်တဲ့မြေယာနဲ့ပတ်သက်တဲ့ကိစ္စတွေလက်စင်ပြီးကိစ္စတွေဆက်ဌာနဆိုင်ရာကိစ္စတွေကိုလွယ်ကူချောမွေ့အောင်အမြန်ဆုံးအင်တာနက်နဲ့ဆောင်ရွက်ပေးပါမယ်ပြောကြရင်ဒီကုန်းချုပ်ပါတယ်အားလုံးကျေးဇူးတင်ပါတယ်